မင်္ဂလာပါခင်ဗျရန်ကုန်ခေတ်တက်ကနေဒီကနေ့နေ့လည်ခင်းရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးပါမယ်။အန်ယွန်ဂျီနိုင်ငံသားရဲ့ဝင်ကြီးနဲ့ဆွီဒင်နိုင်ငံသားရဲ့ဝင်ကြီးတို့တွေ့ဆုံပြီးမြန်မာဒီမိုကရေစီအရေးကိစ္စတွေကိုဆွေးနွေးခဲ့ကြပါတယ်။မန္တလေးမှာအလောင်းတွေကိုချောင်းတွေမြောင်းတွေအတွင်းမှာမျောပါလာတာတွေဇက်တိုက်ရှိပေမဲ့စစ်ကောင်စီတက်တဲ့ရဲကစေယူတာတွေအမှုဖွင့်စစ်ဆေးတာတွေမလုံဆောင်တော့တဲ့သတင်းပါဝင်ဒီကနေ့နေ့လည်ခင်းရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးပါမယ်။အခုပထမဆုံးတင်ဆက်ပေးခြင်းတဲ့တင်ကတော့အမျိုးသားညီညွတ်ရေးအစိုးရ NGO နိုင်ငံသားရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဒေါ်စင်မအောင်နဲ့ဆွီဒင်နိုင်ငံသားရေးဝန်ကြီးတို့ဇွန်လ၈ရက်နေ့ကတွေ့ဆုံပြီးမြမရေးဆွေးနွေးခဲ့တယ်လို့ NGO ကတရားဝင်သတင်းထုတ်ပြန်ထားပါတယ်။တွေ့ဆုံဆွေးနွေးမှုမှာမြမဒီမိုကရေစီအရေးအတွက်နှစ်နိုင်ငံပူးပေါင်းဆောင်ရွက်နိုင်ဖို့ကိစ္စရပ်တွေဖက်ဒရယ်ဒီမိုကရေစီနိုင်ငံတော်အတွက်မြမပြည်သူတို့ရဲ့စွန့်လွတ်အနစ်နာခံတော်လှန်ပေးဆက်နေမှုတွေလူသားချင်းစာနာထောက်ထားမှုဆိုင်ရာအကူအညီပေးရေးကိစ္စရပ်တွေအကြမ်းဖက်စစ်အုပ်စုကျူးလွန်နေတဲ့အကြမ်းဖက်လုပ်ရပ်တွေကိုဆွေးနွေးခဲ့ကြတယ်လို့သိရပါတယ်။မြန်မာဒီမိုကရေစီအရေးနဲ့မြန်မာပြည်သူတွေကိုအားပေးထောက်ခံလျက်ရှိကြောင်းကိုလည်းဆွီဒင်နိုင်ငံသားရဲ့ဝန်ကြီးရဲ့ Twitter စာမျက်နှာမှာသတင်းထုတ်ပြန်ထားပါတယ်ခင်ဗျ။ဒီတစ်ခါမုံရွာဘက်ကသတင်းကိုကြည့်အောင်ပါ။မုံရွာမှာမူရစ်စေဝါတွားရောက်ဝယ်ယူတဲ့အချိန်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေရဲ့ဖမ်းဆီးထိန်းသိမ်းခြင်းခံခဲ့ရတဲ့စစ်ကောင်စီတပ်သားဝေမိုးသူကစစ်ကောင်စီရဲ့တပ်တွင်းမှာရှိနေတဲ့အချိန်ဘိန်းမြူတုံးဆွဲခဲ့ပြီး6လခန့်ဆေးဆွဲနေခဲ့တယ်လို့သိရပါတယ်။သူကိုယ်တိုင်တပ်တွင်းမှာဆေးဆွဲခဲ့တဲ့အခြေအနေကိုအခုလိုဝန်ခံထွက်ဆိုထားပါတယ်။ကျွန်တော်အမှန်ကတည်းကစကားမှနေရင်လည်းကျွန်တော်စစ်ခရယာတင်နှဆိုပြီးကလေးမျိုးတက္ကသိုလ်ကိုပို့ရတာ။အဲဒီတက္ကသိုလ်မှာအဲဒီဟိုကျန်တဲ့အဲဒီစစ်ခွေးတွေကနေပေါ့သူတို့နိုင်ပတ်တွေပါပေးရခါကြပြန်တယ်ဗျပြန်တဲ့ခါမှာအဲဒီကနေပဲဇူလာဗျဇူလာပြီးတော့ကျွန်တော်တို့ PD မပြေးခင်မှာအရင်တော့အဲဒီဆေးကိုရှူရဲဗျရှူပြီးတော့ PD ပြေးရဲဗျအဲဒီကနေပြီးတော့6လပြည့်လို့ပြန်လာတဲ့အချိန်မှာကျွန်တော်ဆေးဆွဲလာဗျဆေးဆွဲလာပြီးတော့ဒီမူဝါရောက်တော့အဲ့လိုမျိုးဆေးဆွဲလာမနေနိုင်တဲ့ခါကျပတ်ရှာကကျွန်တော်အလုံးမတွေ့ရဗျအဲဒီအလုံးကနေပြီးတော့အခုချိန်ဒီအဲဒီဒီယိုမရောက်ခင်ကြီးအောင်ကျွန်တော်ဆေးဆွဲနေရဗျကျွန်တော်အထိုးရဆင်းနေရဂန်းဆင်းတောင်ရောက်ပြီဗျတပ်သားဝင်မှုသူဟာရွှေဘိုလေးကျင်ရေးရှစ်ကတင်တန်းစင်းဖြစ်ပြီးကလေးမျိုးတကကတဆယ်ကိုရောက်တဲ့အချိန်မှာ6လနီးပါးဘင်းမြူတုံးဆွဲခဲ့တယ်ဆိုပြီးသူကိုယ်တိုင်ပြောပါတယ်လက်ရှိမှာတော်လိုင်းရေးတပ်ဖွဲ့တွေစီကိုရောက်ရှိနေတဲ့အချိန်နေရေးထိုင်ရေးအဆင်ပြေပြီးပြည်သူတွေကနှွေးနှွေးထွေးထွေးကြိုးစားဆက်ဆံကြတယ်လို့ဆိုပါတယ်ဒါအပြင်စစ်ကောင်စီလက်အောက်ကစစ်သားတွေအနေနဲ့အမြန်ဆုံးစီဒီအမ်ပြုတ်လုပြီးပြည်သူနဲ့အတူပူးပေါင်းတင့်တယ်လို့လည်းဝေမိုးသူကအခုလိုပြောပါတယ်ရဲစစ်သားတွေရောအများဆုံးပြည်သူနဲ့ပူးပေါင်းပြီးစီဒီအမ်ဝင်ပါလို့တောင်းဆိုချင်ပါတယ်ဗျပြောချင်ပါတယ်ဘာလို့အခုရွာတွေကမီးရှို့နေရွာတွေကမီးရှို့မယ်လို့အိမ်နေတာပြာကြောက်တာမှစိတ်တက်တွေကတော့ပြာမကြောက်ပါဘူးဗျအဲစိတ်တက်တွေကတဖြည်းဖြည်းနဲ့အဲ့လိုလှုပ်လေပို့ပြီးတော့စိတ်တက်တွေကတက်ထန်လာလေအဲ့ရောသူတို့ကဘာရမလဲဆိုတော့အဲခင်ဗျားတို့စစ်ခွေးတွေရဲခွေးတွေမှာပြည်သူတွေကအမုန်းတရားကိုပဲတစ်နေ့ထက်တစ်နေ့များများပို့ပြီးတော့ရလာမှာဖြစ်ပါတယ်အဲ့အတွက်အဲ့လိုမျိုးအများနဲ့တူမပါသေးအောင်လို့အများဆုံးပြည်သူနဲ့ပူးပေါင်းဆောင်ရွက်ပါလို့ပြောချင်ပါတယ်ဗျအဲ့ဒီတပ်သားဝင်မိုးသူကိုပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေက2021ခုနှစ်ဒီဇင်ဘာလမှာဖမ်းဆီးခဲ့တာဖြစ်ပြီးသူ့ရဲ့ဝန်ခံထွက်ဆိုချက်ဗီဒီယိုကိုတပြေအေးဆရာတော်ဘိုတန်မဏိကဒီကနေ့မှထုတ်ပြန်လိုက်တာဖြစ်ပါတယ်ခင်ဗျအခုတခါစကိုင်းတိုင်းကသတင်းအနေနဲ့စကိုင်းတိုင်းကမ်လူမြို့နယ်ကိုရံဘိုတိုက်နယ်မှာရှိတဲ့ဇော်ချောင်းနဲ့အလဲကုံကျေးရွာတွေကိုအကြမ်းဖက်စစ်ကောင်စီတပ်နဲ့ပူစော့ထီးတွေကဂျွန်လ၈ရက်နေ့မှာမီးရှို့ဖျက်ဆီးခဲ့ပြီးအများပြည်သူပိုင်အိမ်ကြီး200နီးပါးမီးလောင်ပြာကျခဲ့တယ်လို့သိရပါတယ်။အချမ်းဖတ်စစ်ကောင်စီတပ်ဟာမနေ့ကမနေ့အစောပိုင်းမှာဇော်ချောင်းကျေးရွာကိုမီးရှို့ဖျက်ဆီးပြီးလက်နက်ကြီးတွေနဲ့ရန်တမ်းပစ်ခတ်မှုကြောင့်ဇော်ချောင်းရွာတောင်ဘက်မိုင်ဝက်ခန့်အကွာမှာရှိတဲ့လွင်ကြီးကျေးရွာကပြည်သူတအူးလက်နက်ကြီးထိမှန်ပြီးတော့ခြေထောက်ပြတ်သွားခဲ့တယ်လို့လည်းဒေသခံတွေကပြောပါတယ်။ဂျွန်လ3ရက်နေ့မှာကိုရံဘိုးမှာရှိတဲ့အချမ်းဖတ်စစ်ကောင်စီစခန်းကိုဒေသကာကွယ်ရေးတပ်ဖွဲ့တွေကဝင်ရောက်တိုက်ခိုက်ခဲ့ပြီးတဲ့နောက်မှာအခုလိုကျေးရွာတွေကိုအကြောင်းမဲ့မီးရှို့ဖျက်ဆီးနေတာဖြစ်တယ်လို့လည်းဒေသကာကွယ်ရေးတပ်ဖွဲ့ဝင်တို့ကဆိုပါတယ်အကြမ်းဖက်စစ်ကောင်စီနဲ့ပြူစောထီးတွေရဲ့မီးရှို့ဖျက်ဆီးမှုကြောင့်၃ရက်အတွင်းကိုရမိုတိုက်နယ်မှာရှိတဲ့ကျေးရွာ9ရွာကအိမ်ကြီး900နီးပါးမီးလောင်ပျက်စီးခဲ့တယ်လို့လည်းသိရပါတယ်ခင်ဗျဒီတစ်ခါရွှေဘုံမြို့တရားစီရင်ရေးဌာနကတရားစီရင်ရေးဝန်ထမ်း9ဦးနဲ့ဥပဒေဝန်ထမ်းတွေဟာမတရားစီရင်နေတာတွေကိုရက်တန်းကရက်ပြီးပြည်သူနဲ့ပူးပေါင်းဖို့နဲ့မပူးပေါင်းပါကစစ်ကောင်စီအလိုကျမတရားစီရင်နေတဲ့တရားသူကြီးတွေနဲ့ဥပဒေအရာရှိတွေကိုရှေဘုံမြို့နယ်လွတ်လပ်တော်ထောက်ပို့ရေးအဖွဲ့ကနေအဖွဲ့ရဲ့ဥပဒေနဲ့စီရင်မှာဖြစ်တယ်လို့ဂျွန်လ၈ရက်နေ့မှာကြေညာချက်ထုတ်ပြန်လိုက်ပါတယ်။အ
အကြမ်းဖက်စစ်ကောင်စီအလို့ကြတော်လန်ရေးရဲဘော်တွေအပါအဝင်မတရားဖမ်းဆီးခံရတဲ့အပြစ်မဲ့ပြည်သူတွေကိုမတရားတဲ့နှီးတွေနဲ့ပုံမှန်အမျိုးမျိုးတက်ပြီးမတရားတဲ့ဥပဒေတွေနဲ့ထောင်သွင်းအကျဉ်းချနေတဲ့တရားသူကြီး9ဦးကတော့ဦးကြည်မင်းဆုံးရွှေဘိုခရိုင်တရားသူကြီးဦးကျော်ဝေလင်းဒုခရိုင်တရားသူကြီးဦးနေမျိုးထွန်းဒုခရိုင်တရားသူကြီးဦးစန်းထွန်းဦးဒုခရိုင်တရားသူကြီးဒေါ်ရမင်းတန့်မြို့နယ်တရားသူကြီးဒေါ်ဝင့်ဝါကျော်တွဲဘက်မြို့နယ်တရားသူကြီးနဲ့ဦးသက်ပိုင်မှုတွဲဘက်မြို့နယ်တရားသူကြီးလို့ဖြစ်တယ်လို့အဲ့ဒီကြေညာချက်မှာဖော်ပြထားပါတယ်။အဲ့ဒီတရားသူကြီး9ဦးနဲ့ဥပဒေဝန်ထမ်းတွေဟာကြေညာချက်ထုတ်ပြန်တဲ့ဂျွန်လ၈ရက်နေ့ကစပြီးသူတို့ရဲ့မတရားစီရင်နေမှုတွေကိုရက်တန်းကရက်ဖို့တတိပေးကြေညာခဲ့တာလည်းဖြစ်ပါတယ်ခင်ဗျ။အခုတခါမန္တလေးကသတင်းကိုဆက်ချက်ပါတယ်။မန္တလေးမှာအလောင်းတွေကိုချောင်းတွေမြောင်းတွေအတွင်းမှာမျောပါလာတာတွေဇက်တိုက်ရှိပေမဲ့စစ်ကောင်စီတပ်နဲ့ရဲကဆယ်ယူတာတွေအမှုဖွင့်စစ်ဆေးတာတွေမလုံဆောင်တော့ဘူးလို့မန္တလေးဒေသခံတွေစီကနေသိရပါဗျ။ပြည်ကြီးတခုမြို့နယ်ဇီအုပ်ရက်ကွက်ရွာမကြီးအရှိတ်ဘက်လယ်တွေကိုရေပေးနေတဲ့ချောင်းအတွင်းမှာလူတွေအလောင်းတစ်ခုကိုဂျွန်လ6ရက်နေ့ကတည်းကတွေ့ရှိပေမဲ့ဘသူကားမှအရေးတယူဆယ်ယူတာမရှိတော့ပါဘူး။စစ်ကောင်စီတပ်နဲ့ရဲကိုအကြောင်းကြားပေမဲ့လည်းလာရောက်ဆယ်ယူတာတွေအမှုဖွင့်စစ်ဆေးတာမျိုးတွေမလုပ်တော့ဘူးလို့ဒေသခံတွေကဆိုရဲအလားတူမန္တလေးကံကြီးကုန်းတောင်တင်းကျေးရက်ကွက်အပိုင်းကိုရဲမြောင်းအတွင်းမှာလူသေးအလောင်းတလောင်းမျောနေတဲ့အတွက်စစ်ကောင်စီတပ်နဲ့ရဲကိုအကြောင်းကြားတဲ့အခါမှာလာကြည့်ပေမဲ့မဆယ်ယူဘဲဒုံနဲ့ထိုးရေထဲမျောအောင်လှုပ်သွားတယ်လို့ဆိုပါတယ်စစ်ဆေးတာတွေအလောင်းဆယ်ယူတာတွေကိုရဲနဲ့စစ်ကောင်စီတပ်ကမလုံဆောင်တော့တယ်လို့ပရိုက်တာအဖွဲ့တွေကလည်းလှုပ်ခွင့်မပေးတာကြောင့်အလောင်းတွေဟာအခုလိုပဲရေထဲမျောနေတာဖြစ်တယ်လို့သိရပါတယ်ခင်ဗျဟုတ်ကဲ့ဒါကတော့ရန်ကုန်ခေတ်သစ်ကနေဒီကနေ့နေ့လည်ခင်းရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးခဲ့တာပါကြည့်ရှုပေးခဲ့အတွက်ကျေးဇူးတင်ပါတယ်ကျွန်တော်နားငယ်ပါ